กายพิเนลวกอมยุเนลีจอมปูส่งเยวินจิธนากาลีเอ็มพีลานจอมตูเชสิมังเกนยีสวยทับีสิมังเกนอีริยาตวินเดต้าคันดิเนตุยส่งดาเดชินีราบาแต่ช่วงนี้อาทิมาสิมังเกนซาเตนีบีอลันไทไซทูดาเดชินีราจอมเดต้าคันดิกาตุดูเยนีอินดีเปียงชวยาดอมลาเมียเดเต็งขันยาดอมลาสุดเอซูยินเซดิชินีจาราบาจุนโนรุเยตโบธาญาโรบยาจุนโนรุอไตมิวมีน้ำมาที่ส่งทับีสุดาจุนโนรุอะโรคือมันมันชื่อเปียงชินจาวะเนาะมันพี่มันนี่ชื่อเปียงเคยมันชูเคยลงมาตะช้าเนี่ยตะช้าไม่เนี่ยเลยตะช้าอยู่เลยพิจารณาดีกิซ่าเลยย้ายข้างไหนไอ้เราจะพี่ไหนคือสมัยกินเราจะนอนเราต้องพิจิตรจิ้มเลี้ยงพี่ลันตูเจสิมันกินอิริยาตุนปาวินิเดนิยาดิการโอนามยากายกเวนันนัตโตยากเวมีนิกงจิวาอเมียวตาคอมพิวเตอร์เทคโตซาเดนิยาดิพิบาร์เลและเช่นเลี้ยงกุ้งหาเสียงเนี่ยนี่นิดลูမြို့လည်းဖြစ်နေတာကြောင့်လည်းတူချက်ဖို့မဖြစ်သင့်ဘူးလို့သုံးသတာတွေလည်းရှိနေပါတယ်။ဒီနယ်အနေနဲ့ရှိတဲ့ရှိတဲ့လေရင်ကွင်းကောင်းတစ်ခုရှိဖို့ဆိုတာတော့ကျွန်တော်တို့ဟိုလက်ခံတယ်။ဒါပေမဲ့ဒီနေရာမှာဖြစ်တယ်လားမဖြစ်တယ်လားဆိုတော့ဟိုစဉ်းစားဖို့လိုတယ်။နောက်တစ်ချိန်တောင်းပလန်နေရတောင်းပလန်ရဆိုတဲ့ဒီလေရင်ကွင်းကမြို့လည်းကောင်းပါဘယ်နိုင်ငံမှာလည်းမရှိဘူးတဲ့။မြို့လည်းကောင်းပါလေရင်ကွင်းဆိုတာ။ဘာမှပြီးမှလည်းလေရင်ကွင်းကမြို့လည်းကောင်းပါလေရင်ကွင်းဖြစ်လာမယ်ဆိုတာ။နောက်တစ်ချိန်မှာအကျိုးအဆက်တွေကကောက်တာတဲ့အစိုးရအများကြီးဖြစ်လာပြည်ထောင်တာတွေကဒီလေခွေးမျိုးနဲ့ဝေး၄-၅မိုင်လောက်ဝေးတဲ့နေရာလေခွေးနေတော့ပြည်ထောင်တာတည့်တယ်။ဒါဒီနေရာမျိုးလေကောက်မှာလေခွေးဖြစ်လာမယ်ဆိုတာဒီမျိုးဒါအစိုးရအနေနဲ့ပဲဖြစ်ဖြစ်ဒီလေစိတ်တို့ချက်ပဲလူတွေပဲဖြစ်ဖြစ်ဒီနေရာဖြစ်တင်လာမဖြစ်လာဆိုတာဟိုကျွန်တော်တို့လိုလူရိုးလူတော်ဟိုစဉ်းစားကြည့်ရင်ဒီလိုပဲဖြစ်သွားတယ်။တကယ်ဟိုမျိုးနဲ့၄-၅မိုင်ဝေးတဲ့နေရာမှာလောလောလတ်လတ်ရှိမဲ့နေရာဟိုလူထုတွေလည်းထိခိုက်ဆုံးရှုံးနေတဲ့နေရာမျိုးမှာတရားပြည်နယ်မှာရွေးချယ်လို့နေရာအများကြီးမှာဖြစ်တယ်။လက်ရှိအချိန်ထိတာဝန်ရှိသူတွေကစီမံကိန်းရထားချက်အကျယ်ဝန်းပြောင်းရွှေ့ရမယ့်အိမ်နဲ့ခြေရွာတွေဘယ်လောက်စတာတွေဒေသခံတွေကိုချပြထားတာတွေမရှိသေးပါဘူး။ပြီးခဲ့တဲ့ဩဂုတ်လ25ရက်နေ့တုန်းကတော့လွယ်ကော်မြို့နယ်အကျုပ်ရေးမှူးကဒေသခံတွေနဲ့တွေ့ဆုံပြီးအင်ချေစီရင်ကောက်ခံပေးဖို့နှစ်ထအိမ်အသစ်တိုးချက်ဆောက်လုပ်တာတွေကိုတက်ဆိုင်ရာရဲ့ခွင့်ပြုချက်ရယူဖို့ပြောကြားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒေသခံတွေကတော့စင်မကိန်းမလုပ်ဖို့ဆက်လက်ကန့်ကွက်သွားမယ်လို့ပြောဆိုနေကြပါတယ်။ကျွန်တော်ခွန်ပါတာပါ။